က်နက်ကန်အဖွဲ့တစ်ဖွဲ့ကစစ်စခန်းတစ်ခုကိုဝင်ရောက်တိုက်ခိုက်ခဲ့မှုကိုခုခံတိုက်ထုတ်နိုင်ခဲ့တယ်လို့ဗင်နီဇွဲလားစစ်တပ်ကဩဂုတ်လ6ရက်နေ့မှာပြောကြားခဲ့ပါတယ်။ဗလင်စီယာမြို့မှာစစ်စခန်းတစ်ခုကိုအကြမ်းဖက်အဖွဲ့တစ်ဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးအဲ့ဒီအဖွဲ့ကိုစစ်တပ်ကထွက်ခွာသွားတဲ့အရာရှိတွေကဦးဆောင်ခဲ့ကအဲ့ဒီအဖွဲ့ဟာပြည်ပနိုင်ငံအစိုးရတွေနဲ့အဆက်အသွယ်ရှိရလို့ဗင်နီဇွဲလားစစ်တပ်တာဝန်ရှိသူတွေကပြောပါတယ်။ဗလင်စီယာမြို့ဟာဗင်နီဇွဲလားနိုင်ငံမြောက်ပိုင်းရဲ့အဓိကမြို့ကြီးတစ်ခုဖြစ်ပြီးတိုက်ခိုက်မှုတွေဖြစ်ပွားနေတဲ့အချိန်မှာစစ်တပ်ရဟတ်ရင်တွေကောင်းကင်မှာပြန်တန်းနေတာကိုတွေ့ရကမဟာဗျူဟာမြောက်တန်ကြပ်ကားတွေလည်းကင်းလှည့်နေတာကိုတွေ့ရပါတယ်။ဒါအပြင်ပြင်းထန်တဲ့ပောက်ကွဲသံကြီးတွေကိုလည်းကြားခဲ့ရတယ်လို့ AFP သတင်းထောက်တွေကပြောပါတယ်။ဗင်နီဇွဲလားနိုင်ငံမှာအာဏာပိုင်တွေကညမထွက်ရအမိန့်ထုတ်ပြန်ခဲ့ပြီးလမ်းမတွေမှာလည်းအတားအဆီးတွေအများအပြားချထားခဲ့ပေမဲ့အစိုးရစန့်ကျင်ရေးဆန္ဒပြသူတွေကတော့ဆန္ဒပြမှုတွေဆက်လက်လှုပ်ဆောင်လျက်ရှိရလို့သိရပါတယ်။ဝင်ရောက်တိုက်ခိုက်ခဲ့သူတွေကိုအစိုးရတာဝန်ရှိသူတွေကအကြမ်းဖက်သမားတွေလို့ခေါ်ဆိုခဲ့ပြီးအကြမ်းဖက်သမားအများအပြားကိုဖမ်းဆီးရမိခဲ့တယ်လို့ပြောပါတယ်။အခုလိုစစ်စခန်းကိုဝင်ရောက်တိုက်ခိုက်ခဲ့မှုဟာဗင်နီဇွဲလားနိုင်ငံရဲ့နိုင်ငံရေးနဲ့စီးပွားရေးပဋိပက္ခတွေဖြစ်ပွားနေမှုတွေကိုအရှိန်မြင့်တက်လာစေမှာဖြစ်တယ်လို့လေလာဆောင်ကြည့်အဖွဲ့တွေကပြောပါရယ်အရသာယာဇဝတ်ကောင်တွေဟာစစ်တပ်ယူနီဖောင်းကိုဝတ်ဆင်ပြီးစစ်စခန်းကိုတိုက်ခိုက်ခဲ့တာဖြစ်ပါတယ်အဲ့ဒီတိုက်ခိုက်မှုကိုစစ်တပ်အရာရှိဟောင်းတဦးကဦးဆောင်ခဲ့တာဖြစ်ကြောင့်တိုက်ခိုက်မှုအတွင်းလက်နက်တွေခိုးယူသွားခဲ့ပြီးစစ်တပ်အရာရှိဟောင်းနဲ့အများအပြားကိုဖမ်းဆီးရမိခဲ့ကြောင်းလက်နက်တွေခိုးယူပြီးထွက်ပြေးလွတ်မြောက်သွားသူတွေကိုလည်းအ мян ဆုံးဖမ်းမိအောင်ရှာဖွေမှုတွေအပူတပြင်းလှုပ်ဆောင်နေကြောင်းဗင်နီဇွဲလားစစ်တပ်ကသတင်းထုတ်ပြန်ခဲ့ပါတယ်။တိုက်ခိုက်မှုအတွင်းမှာအကြမ်းဖက်သမားတဦးသေဆုံးပြီးတဦးကတော့ပြင်းထန်စွာဒဏ်ရာရရှိခဲ့တယ်လို့လည်းထုတ်ပြန်ချက်မှာပါရှိကြောင်းသိရပါတယ်။